ီတစ်ပတ်တက္ကချင်းစီစဉ်ကနေဘီယာနဲ့နဲ့နှက်ထားတဲ့ဝတ်သားကင်မောင်းကျော်ကျော်နီကိုတင်ဆက်ပေးပါမယ်။ဝတ်သားကင်မောင်းကျော်ဆိုတဲ့အတိုင်းဝတ်သားကိုရင်ဦးဆုံးဘီယာနဲ့နေပါမယ်။ဝတ်သားကိုအခုလိုမျိုးဒီလိုမျိုးအသားလေးတွေကိုကြီးပဲဒီလိုမျိုးအချောင်းချောင်းလေးတွေပြားပြားလေးတွေဖြစ်အောင်ပြီးထားပါမယ်နောက်တစ်ခုကကြတော့ပို့ပြီးအနံ့မှွေးသွားအောင်လို့ဘေကွန်ကိုဒီလိုမျိုးအသေးသေးလေးတွေလှီးပြီးတော့မိမိနှစ်သက်တလောက်ထည့်ပါမယ်ဒါကိုဘီယာနဲ့အရင်နှက်ထားပါမယ ပါတဲ့ကိုတေချာစိတ်ဝင်အောင်နေပါမယ်ဒါကိုခဏထားပါမယ်ပြီးသွားလို့ရှိရင်စက်တော်မိတ်ကိုလက်တစ်စက္ကန့်ဖီးပါမယ်ဒီစက်တော်ဥလေးတွေကိုလည်းပြန်ယူมาဖြစ်ပါတယ်ဒါတွေကိုဆော့ဆော့ဝတ်သားတွေကိုထည့်ပါမယ်နောက်ထပ်ချက်သွန်နီးတူကိုပပလှီးပြီးထည့်ပါမယ်ခရမ်းညင်းဒီတလုံးကိုပပလှီးပြီးထည့်ပါမယ်အစေတွေအနှစ်တွေဖယ်စရာမလိုပါဘူးရည်ဥသိစိမ့်2000လောက်ကိုအညာချွေပြီးတော့ပပလှီးပါမယ်အခုဒါတွေအားလုံးကိုအစင်းသစ်ဖြစ်ပြီဆိုလို့ရှိရင်အရသာတွေထည့်ပါမယ်အနံ့အတွက်ကိုဂျင်းအနေငယ်ထည့်ပါမယ်ဂျင်းကတစ်စစ်စာလောက်ကိုထောင်းပြီးထည့်ရင်ရပါပြီလက်တစ်စစ်စာလောက်ပါစက်တုံဖြူကလေးမွာငါးမွာလောက်ကိုဒီလိုထောင်းပြီးထည့်ရပါပြီပြီးလို့ရှင်အဆက်အတွက်ကိုငွေရုပ်သီးမှုတ်တစ်စွန်းထည့်ပါမယ်အချိုအငံထည့်ပါမယ်ဒါကောက်ညှင်းမှုတ်ပါကောက်ညှင်းမှုတ်ကဒီလိုစွန်းနဲ့သုံးစွန်းမောက်မောက်ထည့်ပါမယ်ဒါကတော့ဆန်မှုတ်ပါဆန်မှုတ်ကလည်းဒီလိုစတီးစွန်းနဲ့ငါးစုံမောက်မောက်ထည့်ပါမယ်ဒါကတော့ဘေကင်ပေါဒါပါဘေကင်ပေါဒါကိုကလက်ဖက်ရည်ဖြောတဲ့ဇွန်လေးနဲ့အနည်းငယ်ပဲထည့်ပါမယ်ပြီးလို့ရှိရင်ဘီယာကိုဒီနယ်လို့ရတဲ့အနှစ်ကလေးပါတဲ့အနေထားရအောင်ပဲထည့်ပါမယ်အများကြီးမထည့်ပါဘူးဒါကိုနေမဲ့အချိန်မှာစီကိုပူအောင်တင်ထားပါမယ်ခုလိုနေနှက်ထားတာအဆင်းသင့်ဖြစ်ပြီဆိုလို့ရှိရင်စီတော်တော်ပူနေတာကိုအပူချိန်ပြန်လျှော့လိုက်ပါမယ်ပြီးလို့ရှိရင်ဒါကိုသစွန်းစာလေးတွေခတ်ပြီးတော့စီပူထဲမှာကြော်ပါမယ်ခုလိုခတ်တဲ့အချိန်မှာနှီးထားတဲ့အသီးရွက်တွေရဝတ်သားရည်ကိုတမအောင်ညှောက်အောင်ယူပြီးတော့မှထည့်ကြပါမယ်အပေါ်အောင်အကြက်ညီပြီးတော့ကျွတ်ရလာပြီဆိုလို့ရှိရင်အယောင်လေးကလည်းရွှေညွံ့အောင်တန်းလာပြီဆိုလို့ရှိရင်ဆယ်လို့ရပါပြီဒီထဲမှာကြံနေခဲ့တဲ့အစာအနာလေးတွေကိုဆဲထုတ်ပြီးပါလို့ရှင်နောက်တည်းထက်ကြော်ပါမယ်မီးကိုလည်းလျှော်ထားလိုက်ပါမယ်ဘီယာနဲ့နေထားခြင်းအပြင်ဝတ်သားလေးတွေကလည်းနူးဤပြီးတော့အနက်မှွေမှွေလေးနဲ့အင်မတန်စားကောင်းပါတယ်
ော်လေးတွေရပြီဆိုလို့ရှိရင်တက်ခင်းမဲ့ပကံထဲမှာစီစိန်စကူလေးခင်းပြီးတော့စီထည့်ပါမယ်ဒါတော့အချင်းရေပါဒီအချင်းရေကတော့ပုံမှန်လုပ်နေကြအတိုင်းပဲငံပြာရေမကြီးနှစ်အရေနောက်ပြီးတော့ငရုတ်သီးစိမ်းနောက်ပြီးတော့နန်းနံမင်းလေးတွေကိုလှီးထားပါတယ်ပြီးလို့ရှိရင်အချိုးငံအတွက်ကိုအနောက်ရေအကြည်လေးအနည်းသုံးထားပါတယ်တကယ်လို့နှစ်သက်တယ်ဆိုလို့ရှိရင်တော့ဒီထဲကိုပဲမှုန်လေးထည့်လို့ရပါတယ်ပဲမှုန်အကြက်လေးထည့်လို့ရပါတယ်ရတာအစ်စ်နီးစမ်းကျင်သူတွေအတွက်ဒီတစ်ပတ်မှာတော့ဝတ်သားကိုဘီယာလေးနဲ့နဲနှက်ပြီးတော့အရတာတစ်မျိုးဆန်းနဲ့ကင်မောင်းကြော်ကြော်နီးကိုတင်ဆက်ပေးလိုက်ပါတယ်။နောက်တစ်ပတ်မှာတော့ The Kitchen Season ကနေမြမရိုးရာမုံတစ်မျိုးဖြစ်တဲ့ခေါက်မုံပြုလုပ်နီးကိုတင်ဆက်ပေးသွားပါမယ်။